ကျွန်တော်တချင်းဆိုသမားဘဝဖြတ်သန်းခဲ့သလိုတချင်းသမားဘဝတစ်ခုအနေနဲ့ရုပ်ရှင်နောက်ခံတီးတွေကိုကျွန်တော်တချင်းရေးပြီးတော့နှစ်တော်ကြာကြာလေးဖြတ်သန်းခဲ့မှုပါလေအဲ့ဒီဘဝတော့အမတ်တရားတီးလေးတစ်ခုကိုကျွန်တော်ဒီဆိုဖြည့်ပြောပြရစီနေကြောက်ခဲစကားတို့ကျွန်တော်ရေးပြီးခဲ့တဲ့အင်းလေးမှာရွာတဲ့မိုးဆိုချင်တယ်